ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်မြဝင်းကျဲအစီအစဉ်ကနေကြိုဆိုလိုက်ပါရစေအခုကျွန်တော်ရောက်ရှိနေနေရတော့ရန်ကုန်တက္ကသိုလ်မှာကျင်းပပြီးလုပ်တဲ့သင်တန်းဖွင့်ပွဲအခမ်းအနားတစ်ခုကိုပရိသတ်များအတွက်တင်ဆက်ပေးဖို့အတွက်ပဲဖြစ်ပါရစေခင်ဗျာဒီသင်တန်းဆိုရင်ဂျပန်အာဆီယံစက်မှုနဲ့ကုန်ထုတ်မှုပူးပေါင်းဆောင်ရွက်ရေးအဖွဲ့ AMEICC နဲ့ဂျပန်နိုင်ငံစီးပွားကူးသန်းနဲ့စက်မှုဝန်ကြီးဌာန MEDI တို့ပူးပေါင်းဖွင့်လှစ်တဲ့ 5S Kaizen and Management သင်တန်းဖွင့်ပွဲအခမ်းအနားပဲဖြစ်ပါရစေခင်ဗျာဒီသင်တန်းကိုတော့ဂျပန်နိုင်ငံဂျိုဆာယူနီဗာစီတီနဲ့ရန်ကုန်တက္ကသိုလ်တို့ကပူးပေါင်းဖွင့်လှစ်တင်ကြားပေးသွားမှာပဲဖြစ်ပါတယ်မြန်မာနိုင်ငံရဲ့ပညာရေးကဏ္ဍဖွံ့ဖြိုးတိုးတက်လာစေဖို့အတွက်ပြည်ပမှာရှိတဲ့တက္ကသိုလ်များအကြောင်းများဟာပြည်ရင်းမှာရှိတဲ့တက္ကသိုလ်များအကြောင်းများနဲ့ပူးပေါင်းပြီးတော့သင်တန်းများအကြောင်းများဖွင့်လှစ်တင်ကြားပေးလျက်ရှိနေပါတယ်ပရိသတ်များလည်းအဆိုပါသင်တန်းအကြောင်းနဲ့ပတ်သက်ပြီးအဆိုပါသင်တန်းအကြောင်းနဲ့လှုပ်ဆောင်ချက်တွေဘာတွေသင်ကြားပေးသွားမလဲဆိုတာတွေနဲ့ပတ်သက်ပြီးပြည်ပစုံသိရှိစေရဖို့အတွက်ကျွန်တော်တို့ရဲ့ရိုက်ကူးတင်ဆက်ပေးမှုကိုဆက်လက်ရှုစားအားပေးဖို့ဖိတ်ခေါ်လိုက်ပါခင်ဗျာပရိသတ်များခင်ဗျာအခုကျင်းပပြုလုပ်တဲ့ခမ်းနားကတော့ဂျပန်အာဆီယံစက်မှုနဲ့ကုန်ထုတ်မှုပူးပေါင်းဆောင်ရွက်ရေးအဖွဲ့ AMEICC နဲ့ဂျပန်နိုင်ငံစီးပွားကူးသန်းနဲ့စက်မှုဝန်ကြီးဌာန MEDI တို့ပူးပေါင်းဖွင့်လှစ်ပြီးဂျိုဆန်ယူနီဗာစီတီနဲ့ရန်ကုန်တက္ကသိုလ်တို့ပူးပေါင်းတင်ကြားပေးမဲ့ 5S Kaizen and Management သင်တန်းဖွင့်ပွဲအခမ်းအနားပဲဖြစ်ပါတယ်ခန္ဓာကိုယ်မြန်မာနိုင်ငံဆိုင်ရာဂျပန်တမ်မတ်ကြီးမစ္စတာထာတဲရှိဟီကူချီရန်ကုန်တက္ကသိုလ်ပါမောက္ခချုပ်ဒေါက်တာဖိုကောင်ဂျိုဆန်ယူနီဗာစီတီရဲ့ Vice Chancellor Professor ဒေါက်တာခန်ဂျီဆူဂီဘာရာရှိနဲ့ဂျပန်ချိန်းပေါ်ကွန်မတ်ဆန်အင်ဒပ်စထရီမြန်မာရဲ့ Chairman Mr. Ryan Taro Sumi နဲ့တာဝန်ရှိသူများရန်ကုန်တက္ကသိုလ်မှဆရာဆရာမများကျောင်းသားကျောင်းသူများတက်ရောက်ခဲ့ကြပါတယ်ခန္ဓာစာတင်ချိန်မှာတော့ရန်ကုန်တက္ကသိုလ်ပါမောက္ခချုပ်ဒေါက်တာဖိုးကောင်းမှအဖွင့်အမှားစကားပြောကြားခဲ့ပါတယ်အခုဖွင့်လှစ်တင်ကြားမယ့်သင်တန်းကိုရန်ကုန်တက္ကသိုလ်မှာရှိတဲ့မေဂျာပေါင်း22ခုမှသက်ဆိုင်ရာဌာနမှူးများရဲ့ထောက်ခံချက်ရရှိတဲ့တတိယနှစ်ကျောင်းသားကျောင်းသူများထဲမှကျောင်းသားဦးရေ150ကိုတင်ကြားပေးသွားမှာဖြစ်ပါတယ်ဒီနာခုနအဓိကယူရချက်ကတော့ဒီရန်ကုန်တက္ကသိုလ်ကဒီလူဆောင်အရင်မြေဖိုးမျိုးကြီးတိုးတက်ကြီးကိုဒါအထူးပဲဆောင်ရွက်နေပါတယ်ဟုတ်ကိုတက္ကသိုလ်ကျောင်းသားတွေလုပ်ငန်းခွင်မှာသွားတဲ့ခါမှာဟိုကြိုတင်ပြင်ဆင်တာတော့ business ready ဖြစ်အောင်ဒါလုပ်ပြီးတဲ့အစီအစဉ်တစ်ခုပါဒီတင်ယူနန်းတွေကဟိုဒုတိလောက်ဆိုလို့ရှိရင်ဒါနိုင်ငံတကာအတိအမှတ်ပြုထားတဲ့တင်နာဟိုတင်ဝန်ညွန်းနှံနေဖြစ်ပါတယ်ဒီဟိုသူနဲ့ဆိုင်တဲ့ document တွေရတဲ့ဟိုတရားပြင်ဆင်ပြီးသားဖြစ်ပါတယ်အဲ့တော့အဲ့ဒီကပြုစုထားတဲ့ဒီတင်ယူညွန်းနှံနေအတိုင်းတင်ပါပါတင်ကြားပို့ချမှာတော့ဆရာကတော့ဒီဟိုဟာပေါ့ Tokyo Institute of Technology ဟာ professor တယောက်နဲ့ Juicyuniversity of professor တယောက်ဖြစ်ပါတယ်ဒီဂျိုဆိုင်နဲ့ရန်ကုန်တက္ကသိုလ် uni ဂျိုဆိုင်တက္ကသိုလ်နဲ့ရန်ကုန်တက္ကသိုလ်ကဒီလွန်ခဲ့တဲ့အဲ5-6လလောက်ထဲက MOU ထိုးထားတာဖြစ်ပါတယ်သဘောတူစာချုပ်ထိုးထားတာဖြစ်ပါတယ်အဲ့တော့ဒီသဘောတူစာချုပ်အရာဒီကျောင်းသားတွေအပြန်အလှန်စီလွတ်မယ်နောက် staff တွေဒီကိုဝင်ဒီဆရာဆရာမတွေအပြန်ပညာရှင်တွေအပြန်အလှန်စီလွတ်မယ်ဆိုပြီးတော့ဟုတ်သဘောတူညီချက်ထားရတာပါ။နောက်ခုနနိုင်အခုလိုနိုင်ငံတကာအဲဆွေးနွေးပွဲဒီသင်တန်းတွေလုပ်မှုလည်းဒါအပြန်အလှန်သဘောတူတာ။အဲ့တော့ဒီဒါကတော့ဒါပထမဆုံးခြေလှမ်းပေါ့။အဲ့ဒီ MOU အကောင့်တွေပေါ်တဲ့ပထမဆုံးခြေလှမ်းဖြစ်ပါတယ်။နောက်လည်းသုတေသနတွေပူပေါင်းဆက်လုပ်သွားဖို့လည်းရည်ရွယ်ထားပါတယ်။အဲ့နောက်မှာတော့မြန်မာနိုင်ငံဆိုင်ရာဂျပန်တမ်မတ်ကြီးမစ္စတာထာတဲရှိဟီဂူချီမှမိတ်ဆက်စကားပြောကြားခဲ့ပါတယ်မြန်မာနိုင်ငံမှာလူငယ်တွေရဲ့အလုပ်ကိုင်ခွင်လန်းတွေဖန်တီးပေးနိုင်ဖို့နဲ့လူဆွမ်းအားအရင်မြေဖွံ့ဖြိုးတိုးတက်လာစေရေးအတွက်ဂျပန်နိုင်ငံမှာမြန်မာနိုင်ငံရဲ့အကောင်းဆုံးမိတ်ဆွေတနိုင်ငံဖြစ်လာစေဖို့အတွက်ပံ့ပိုးကူညီပေးသွားမှာဖြစ်တဲ့အကြောင်းပြောကြားသွားခဲ့ပါတယ်
この給付講座の開設には日本とミャンマーの多くの関係者の方々の努力がありました。これから講座が運営されるためにもその多くの方々の協力支援が必要です。そういった多くの方々にまず感謝をしたいと思います。ピニャダナリンダンプンリボアトゥエルミャーミャージエチョーザムネအခုအနေနဲ့လိုအပ်ပါတယ်စစ်လက်ပြီးတော့ဒီဒီနာအတွေ့လေလိုအပ်ပါတယ်အဲ့ဒီအတွေ့ကျွန်တော်ကလည်းကျေးဇူးတင်စကားပြောချင်ပါတယ်この給付講座はこの人材育成を目的としてますでミャンマーが経済発展をするために特に製造現場で実務的な技術と知識を身につけた貴重な大事なそういった人材を必要としています。そういう実務的な知識技術を身につけた人材を育成するのがこの給付講座の目的であると思います。ဒီပညာဒါနဒီနာမှာကြတော့လူစွမ်းအမိကိုပွင့်ပြတော်တည်ဆဲဖို့အဓိကထားပါတယ်။မြန်မာနိုင်ငံကစီးပွားရေးပွင့်ပြတော်တည်မြန်မာနိုင်ငံရဲ့စီးပွားရေးပွင့်ပြတော်တည်ရဲ့အတွက်ပစ္စည်းထုတ်လုပ်ငန်းမှာလူစွမ်းအမိပွင့်ပြတော်တည်ဖို့လိုပါတယ်။ဒီကျင်းနာမှာအဲ့ဒီကနမှာလက်တွေ့ကြတဲ့ဉာဏ်ပညာနဲ့ဘုရားတော်တော်များကိုသင်ပေးမဲ့ဒီနာဖြစ်ပါတယ်။それでこの講座で受講した人はこのあとジョブフェアでありインターンシップでありが計画されてますからそれを通じて日本の企業とこの講座を受講した人材とがマッチングがうまくいけば早速その人たちがミャンマーの製造現場でこの戦力として活躍できるようになると思います。ディディナンビビナアローアカအလို့အကိုင်းပြပွဲနဲ့ internship လို့လေအစီအစဉ်ထားပါတယ်ဒီတင်နာအောင်မြင်တဲ့အကြောင်းတူကျောင်းသားတွေကဂျပန် company မှာလေဟိုဘယ်လိုအလို့ရရှိမယ်လို့ကျွန်တော်ဟိုယုံကြည်မိပါတယ်အဲ့ဒီနောက်မှာတော့ဂျပန် Chamber of Commerce and Industry မြန်မာ JCCM ရဲ့ Chairman Mr. Ryo Taro Sumima သင်တန်းဖွင့်လှစ်ရခြင်းအကျိုးကျေးဇူးများကိုရှင်းလင်းပြောကြားခဲ့ပါတယ်ဆလဘီအခမ်းအနားတက်ရောက်လာကြတဲ့ခုံတရေရှိလူကြီးမင်းများမှအမှတ်တရဓာတ်ပုံရိုက်ကူးခဲ့ကြပါတယ်။အဲဒီနောက်မှာတော့ဂျိုဆန်ယူနီဗာစီတီရဲ့ Vice Chancellor Professor Dr. Kanji Suki Barashi မှနှုတ်ခွန်းဆက်စကားပြောကြားခဲ့ပြီးဂျိုဆန်ယူနီဗာစီတီနဲ့ပတ်သက်တဲ့ Video File ကိုပြသခဲ့ပါတယ်။တင်ပြလိုက်ရတဲ့ရည်ရွယ်ချက်ကတော့2015ခုနှစ်ကမလေးရှားနိုင်ငံမှာကျင်းပခဲ့တဲ့ ASEAN Business Investment Summit မှာဂျပန်နိုင်ငံမှအာရှနိုင်ငံများကိုကူညီထောက်ပံ့ပေးရုံမဟုတ်ဘဲအတူတကွဖွံ့ဖြိုးတိုးတက်မှုအတွက်ပါတနာအဖြစ်ဆောင်ရွက်သွားမယ်အကြောင်းပြောကြားခဲ့ပါတယ်ဒီလိုဖြစ်ဖို့အတွက်အထူးကြားတဲ့လူစွမ်းအရင်းမြစ်ဖွံ့ဖြိုးမှုအတွက်ဂျပန်နိုင်ငံမှာလူသားအရင်းမြစ်ဖွံ့ဖြိုးတိုးတက်ရေးတင်ပြဖွင့်လှစ်သွားတာဖြစ်တယ်လို့သိရပါတယ်日本企業が、大変重要視している、5S 改善の考え方それからマネジメントの考え方を、ここミャンマーで、教えるコースを作らさせていただいたということです、特に、ミャンマーの若い学生さんに、日本企業このミャンマーにある日本企業や、で働いていただくことやまた日本に行って日本で働くためのコースでございますအခုဒီတစ်ခေါက်တင်လာရဲ့ GoS နဲ့ Management Course ကမြန်မာနိုင်ငံအတွက်နာကအတွက်အရင်လုံးအရေးကြီးတဲ့ course လို့ထင်ပါတယ်တဲ့ဆက်လက်ပြီးတော့လည်းဒီ course ကိုဟိုမြန်မာကျောင်းကျောင်းသားတွေသင်ရောက်လေ့လာခြင်းအပြင်အနောက်အနာကမြန်မာနိုင်ငံအတွက်အများကြီးကျိုးရှိမယ်လို့ထင်ပါတယ်全体では3年のコースなんですけども今年の10月今月と来年の3月それから来年の10月再来年の3月という5回
のコースを開かせていただいて、それぞれで2週間の授業を開講いたします。ဒီ course ကဆိုလို့ရှိရင်အလုံးပေါင်း3နှစ် course ပါ3နှစ်အတွင်းမှာ5ချိန်အန်တီတို့ဟိုကျင့်ပါမှာဖြစ်ပါတယ်အခုပထမဆုံးအချိန်နဲ့ဒီနှစ်10လပိုင်းနောက်နှစ်5လပိုင်းနောက်နှစ်10လပိုင်းအလိုနဲ့အန်တီတို့3ဟိုပါဒီ course ကို5ချိန်တိုင်တိုင်သင်ကြားပေးသွားမှာဖြစ်ပါတယ်日本のその企業の考え方ですけども特に綺麗にするとかそれから整理整頓するとか、しつけというんですけども、考え方をこう伝えていくというようなことを、学生さんに、ミャンマーの学生さんに勉強していただこうというふうに思っております。အခု D course 5S ဆိုတဲ့အတိတ်ပဲဆိုလို့ရှိရင်အလုပ်ငန်းကံကံလုပ်တဲ့အခါမှာတေးချတန်ရှင်းရေးလုပ်တာနောက်စနစ်တကျနဲ့စီစဉ်စနစ်တကျစီစဉ်အစီအစဉ်နဲ့လုပ်တာနောက်ပြီးတဲ့အခါမှာဟိုပေါ့ဟိုပြုတ်ဟိုစနစ်တကျအချိန်ကိုလေးစားတာပေါ့နော်အဲ့လိုမျိုးဟာတွေကိုကျောင်းသားတွေအနေနဲ့တက်ရောက်ပြီးတော့နားလည်နိုင်မယ်လို့ထင်ပါတယ်အဲ့ဒီနောက်မှာတော့ရန်ကုန်တက္ကသိုလ်နဲ့ပတ်သက်ပြီးအင်္ဂလိပ်စာဌာနမှာ Professor ဒေါက်တာခင်မာဝေမှ PowerPoint ဖြင့်ရှင်းလင်းတင်ပြခဲ့ပါတယ်ရှင်းလင်းတင်ပြမှုများပြီးမှာတော့အခုကျင်းပပြုလုပ်တဲ့ 5S Kaizen and Management သင်တန်းဖွင့်ပွဲအခမ်းအနားအောင်မြင်စွာပြုမြောက်ခဲ့ပါတယ်ပြည်သူများခင်ဗျာတိုင်းပြည်တစ်ခုဖွံ့ဖြိုးတိုးတက်လာစေဖို့အတွက်ပြည်ရင်းရဲ့ပညာရေးကဏ္ဍဖွံ့ဖြိုးတိုးတက်မှုကအလွန်အရေးပါတဲ့အခမ်းအနားမှာရှိနေပါတယ်ဒီနေ့မှာဆိုရင်လည်းမြန်မာနိုင်ငံရဲ့လူငယ်များ၊ကျောင်းသားကျောင်းသူများရဲ့ပညာရေးခန္ဓာများပုံမှန်အဆင်ပြေတိုးတက်လာစေဖို့နဲ့မြန်မာနိုင်ငံရဲ့လူဆွမ်းအားအရင်မြင့်ဖွံ့ဖြိုးတိုးတက်လာစေဖို့အတွက်ရည်ရွယ်ပြီးဂျပန်နိုင်ငံရဲ့ဂျိုဆန်ယူနီဗာစီတီနဲ့မြန်မာနိုင်ငံရဲ့ရန်ကုန်တက္ကသိုလ်တို့ပူးပေါင်းပြီးတော့ 5S Kaizen and Management သင်တန်းကိုဖွင့်လှစ်တင်ကြားပေးသွားမှာဖြစ်ပါတယ်ခင်ဗျာပရိသတ်များလည်းအဆိုပါသင်တန်းကျောင်းနဲ့ပတ်သက်ပြီးကျွန်တော်တို့ရဲ့ရိုက်ကူးတင်ဆက်ပေးမှုကိုသဘောကျနှစ်သက်လိမ့်မယ်လို့မျှော်လင့်ကျွန်တော်တို့အစီအစဉ်အားနဲ့နှုတ်ဆက်လိုက်ပါရစေခင်ဗျာကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ